welcome back to my YouTube channel. ဒီနေ့ဘာအကြောင်းလေးပြောချင်တာလဲဆိုတော့ရုပ်တရက်ကြီးရေချိုးရင်းနဲ့တွေးမိရဲ့အတွေ့လေးပေါ့နော်လူတွေမှာဒီကိုယ့်ရဲ့ဝေးကလေးကနေပြီးတော့ပေါ့နော်ပြည့်စုံတဲ့လူသားပြည့်စုံတဲ့အချက်အနေနဲ့ရှိရတူလုံးဝအချက်ကောင်းနေပဲရှိရတူဆိုတော့မရှိတော့ဘူးပေါ့နော်ရှင်းမယ်ဆိုရင်တော့ရှားတယ်ဒီမွေးရနေပြီးတော့မှဘေးမှာနေထိုင်တဲ့ပတ်ဝန်းကျင်ကလူတွေကိုတွေ့ကြုံခဲ့ရတဲ့လူတွေကိုတွေ့ကြုံခဲ့ရတဲ့အခြေအနေတွေပေါ်မူတည်ပြီးတော့မှကိုယ့်ရဲ့အမှုကျင့်တွေကိုကောင်းတဲ့ဘက်ကိုတဖြည်းဖြည်းနဲ့ပြောင်းလဲပြီးတော့ယူသွားရှင်းနေမှကောင်းမွန်တဲ့လူသားတွေဖြစ်လာတယ်ကောင်းမွန်တဲ့အကျင့်တွေရှိတဲ့လူသားတွေဖြစ်လာတဲ့သူတွေကပုံများမယ်လို့ထင်နေပေါ့နော်အဲ့လိုမျိုးနဲ့ပတ်သက်ပြီးတော့ကိုယ်တိုင်တွေ့ကြုံခဲ့ရတဲ့အရာတွေကမှအများကြီးရှိရတဲ့မှာပေါ့နော်တခုကိုပြောရမယ်ဆိုလို့ရှိရင်ဟိုးရင်တော့ဆိုရင်အရင်တော့မဟုတ်ဘူးဒါလွန်ခဲ့ရဲ့9 နှစ်10 နှစ်လောက်ကပေါ့နော်အဲ့တော့ကြတော့ဒီအဆောင်လိုမျိုးပေါ့နော်အဆောင်လိုမျိုးမှာနေခဲ့အဲ့တော့ share house လိုမျိုးပေါ့နော်အဲ့မိကလေးကြီးပဲ3 ယောက်လောက်နေတဲ့ဟာမျိုးမှာနေခဲ့ပေါ့နော်အဲ့တော့ကြတော့အသက်ကအရင်ငယ်လားဆိုတော့မငယ်ဘူးအသက်ကရမ်းငယ်လားဆိုမငယ်နေဘူး26 29အဲ့လောက်ပတ်ဝန်းကျင်ပေါ့နော်ဒါပေမဲ့ဘယ်လိုမျိုးလဲဆိုတော့ငယ်ကအိမ်မှာကအငယ်ဆုံးသမီးပြီးလို့ရှိရင်အရန်ကိုdisplay နဲ့အရန်ကိုဘယ်လိုစီမီစီကနေတင်းကျပ်ပြီးတော့မှဟိုဘယ်လိုပါမလဲလူပတ်ဝန်းကျင်မှာနေထိုင်တဲ့အပြုအမူတွေအဲ့လိုမျိုးတွေကိုတင် जा ပေးခံရပြီးကြည်ပြင်းလာတဲ့အိမ်ကမဟုတ်ဘူးပုံမှန်တာမဲ့အိမ်မဲ့သူများပစ္စည်းမခိုးအောင်မဝကောက်သူများတက်မတက်ကောက်အဲ့လိုမျိုးပုံမှန်ဒီအရင်ကြီးမှပြစ်မှုတွေလောက်ပဲကွာဒါပေမဲ့လူတွေကြားထဲမှာဘလို့နေထိုင်ရမယ်ဘလို့ပြုမှုရမယ်ဘလို့ပြောဆိုရမလဲဆိုတော့ကြတော့အဲ့လိုမျိုးတင်ပေးတဲ့မိသားစုကမွေးလာတာမဟုတ်ဘူးပေါ့နော်အဲ့မှာအငယ်ဆုံးသမီးလေးဖြစ်တော့အကို2 ယောက်လေးရှိရောဟိုလိုမျိုးတားဖူးဖူးမှုတ်ခဲ့ရတော့မဟုတ်ပဲမဲ့အဲ့လိုမျိုးအငယ်ဆုံးသမီးပြီးအတန်နဲ့ကြီးရဲ့ထဲမှာပါပေါ့နော်အဲ့ကနေပြီးတော့မှလုပ်ငန်းခွင်ထဲဝင်နေနောက်ကျဒီဂျပန်နိုင်ငံကိုရောက်လာရပေါ့နော်အဲ့မှာကျတော့မှပထမဆုံးဘယ်လိုပြောရမလဲကိုဘယ်လိုပြောမလဲသူများရဲ့နေတယ်သူများရဲ့နေတာမှ plus အကြီးတွေနဲ့ပဲနေခဲ့ရနေပြီးတော့ကိုယ့်ထက်အငယ်နဲ့နေတာမျိုးအဲ့ကျမစနေဘူးပေါ့နော်အရင်တော့အကြီးနဲ့နေခဲ့ရကြအကြီးရပါပဲပေါ့ကိုအလိုလိုက်တာတို့ကိုတခုခုအပြုံမကောင်းလို့ရှိရင်လည်းပဲတိခတ်ပြရတော့ရှိရပေါ့နော်အဲ့လိုမျိုးနဲ့နေရတော့ကြတော့ဘယ်လိုပြောမလဲနည်းဆိုးတယ်ဆိုတော့ဆိုးတယ်ပဲထားပါတော့သူများကိုမတွေးပေးတတ်ဘူးသူများဘယ်လိုဖြစ်လဲကိုမတွေးပေးတတ်ဘူးဟိုလိုအရင်အကြီးမမိုင်းသူများကိုလုံနေရတော့မဟုတ်ဘူးနော်ကိုလုံးချင်တာရှင်လုံးလိုက်တဲ့ပုံစံမျိုးပေါ့နော်အဲ့ဒါမျိုးဘယ်လိုမျိုးအမှုကျင်လဲဆိုတော့ဘိုက်ဆိုင်အဲ့ဘိုက်စားလို့ရှိရင်လူကအားကိုတုံးကရင်ဖြစ်ပြီးနေပြီးတော့အဲ့လိုပစ္စည်းတစ်ခုကိုကင်ပြီးဆိုလဲပြုတ်ကြတာလူကလည်းဘယ်သူမှစကားမပြောနိုင်တော့တုံကြီးနဲ့အဲ့လိုမျိုးဖြစ်တာပေါ့နော်အဲ့လိုဖြစ်တာအခုမှမဟုတ်ငယ်မွေးကြတဲ့အမေအိမ်မှာနေတဲ့အဲ့လိုဘိုက်ဆိုင်ကိုလို့ဖြစ်တာပြီးရင်ဘိုက်တိတ်မစားဘူးဆိုရင်မှကြုံရစားတတ်တယ်အဲ့လိုဘိုက်အရန်စားနေပြီးဟေးလို့ပါလို့ဆိုလို့ရှိရင်ကြုံတဲ့ဟာမစားတတ်တော့အရန်ကိုစားခြင်းပြီးအရန်ကိုဘယ်လိုပြောမလဲကြိုက်နဲ့တက်ပြီးစားခြင်းတဲ့ဟာမှစားခြင်းတာဖြစ်ရောအဲ့တော့ကျတော့ရုံကနေပါပြန်လာတယ်ဘိုက်စားတယ်ဆိုလို့ရှိရင်တနေ့ရမှစားလိုက်ပါလားအရင်တော့ဗမာနေတော့ကျတော့မြန်မာနေတော့ကျတော့ဘာပဲပြောကိုလည်းတိတ်ချက်မစားကြတော့အလုပ်ပြန်ပြီဆိုအလုံးနာဒီမြန်မာစားတစ်ခုမှပဲစားတော့အဆင်ပြေဒါပေမဲ့ဒီဂျပန်ရောက်လာတဲ့အခါကျတော့ဂျပန်စားတယ်တိတ်ပြန်မကြိုက်ဘူးပေါ့နော်ပုံမှန်ချင်းဆိုစားရမယ်ဘိုက်ရမ်းစားရစီဆိုမစားချင်ဘူးကသူတို့ရှိရစားအဲ့တော့ကျတော့ဘိုက်ရမ်းစားပြီဆိုလို့ရှိရင်ရုံကနေအိမ်ဝင်ပြန်ရတယ်ရထားတနိုင်တော့စီရတယ်တနိုင်လောက်စီရရောအဲ့ဒါရောဘိုက်စာနေအောင်အေးပြီးအဲ့အိမ်ကြီးရအောင်ပြန်အဲ့အိမ်ရောက်တော့မှကိုစားချင်တဲ့ဟာကိုလှုပ်စားတယ်အဲ့လိုမျိုးအဲ့တော့ကြတော့ဘယ်လိုရမလဲဘိုက်ကအစားတော်တော်လွန်နေအဲ့ကြောင်မှသူများလိုဟင်းချက်တာလည်းကြွရင်ချက်တာလည်းမဟုတ်ဘူးအဲ့လိုမျိုးကပြဖြစ်မြောက်ရုံလောက်ပဲချက်တတ်တာပေါ့အဲ့လိုမျိုးမှကိုစားချင်တဲ့ဟာအဲ့လိုမျိုးပုံဖော်ပြီးလုပ်တာအဲ့လိုမျိုးအဲ့လိုချိန်ဆိုရှင်ကိုင်တဲ့ပကံကိုင်တဲ့မြပကံတဲ့အကုန်လွတ်ကြဒါတွေကိုင်နဲ့လွတ်ကြတယောက်တည်းအိမ်မျိုးကြောင်မှပြောင်းတက်လာဒါပေမဲ့အရှင်တော့ကျတော့အမရဲ့နေရာတို့ပါလို့ဆိုရှင်အမတွေကကျတော့တည်တယ်ကွာကိုကြောင်ကိုသူကဒီဘိုက်စားလို့ဖြစ်နေဘယ်သူမှဖြစ်နေမှာမဟုတ်အိမ်မှာကျူနေတဲ့သူတွေဖြစ်နေတာမဟုတ်ဘူးဆိုတော့သူကတည်တော့ဘာမှပြောလွတ်ပေးတာသူကသူအချိန်တန်ရင်သူကသူအချိန်ပြေးသွားလိမ့်မယ်ဆိုပြီးလွတ်ပေးတာနောက်ကျတော့အငယ်နဲ့နေရတဲ့အခါကျတော့
အဲ့လိုကိုကအဲ့လိုမျိုးဖြစ်နေသူတို့ကလည်းသူတို့ကိုမြန်ဖြစ်နေရတာပေါ့သူတို့ကိုမြန်စိတ်တော့လုံရတဲ့စူပေါ့ဘူးလေအဲ့လိုမျိုးဖြစ်နေဘယ်သူမှစကားမပြောတော့ဟာကြောက်တော့လာရထွက်ဘယ်သူစိတ်တိုးနေရုံမှန်းကိုဘယ်သူအဲ့လိုမျိုးဖြစ်နေတကယ်တော့ဘယ်သူမှစိတ်တိုးနေမှာမဟုတ်ဘာအားစားပြီးကိုအခြေအနေကိုစိတ်တိုးတယ်အဲ့လိုအချိန်မျိုးဆိုဝမ်းလဲနေတတ်တယ်အဲ့လိုမျိုးငိုလဲငိုချင်းနေအဲ့လိုအချိန်ဆိုရှင်အဲ့လိုမျိုးကိုဖြစ်တာအဲ့အချိန်ရလေမပြောက်တာမှလည်းအသက်26ကုန်ကြီးကိုမပြောက်ဘူးဒါမဲ့တနေ့ကြလဲကြောက်တူနေညီမလေးကြောက်တော့အဲ့မှာ share house ဆိုတော့အဆောင်မှာတူနေပြီးတော့ထမင်းပေါင်းရတယ်တလုံးနဲ့ဆိုတူစားကြရောအဲ့မှာ2ယောက်ကတူစားမှာညီမလေးတယောက်ကတူစားပါတော့အဲ့မှာညီမလေးကတော့ရှုံးကနေတော့စောပြန်ရတာလည်းများရဲ့ချင်တယ်ပြီးတော့သူကအဲ့တော့ဝိတ်ချနေတော့ထမင်းသိမ့်မစားမစားတော့ညနေစာဆိုလို့ရှင်လည်းမစားဘူးချင်တယ်သိမ့်မစားဘူးမစားတော့ပုံမှန်ပဲကိုမစားတော့ကြတော့ထမင်းကိုလည်းမကြည့်ပြတော့အဲ့လိုမျိုးသူသမီးချက်မကြမ်းလည်းမကြည့်ပြဘူးเนาะပုံမှန်ဆိုတော့သူလည်းစစ်ပြီးသမီးမရှိရရင်ချက်ထားတယ်ပေါ့လောက်တယ်ကွာအဲ့တော့သူလည်းညစာရိုင်းမစားတဲ့အခါကျတော့သမီးကတင်မထောင်းအဲ့လိုမျိုးဘယ်လိုမနေ့က3ရက်ခဏတော့ရှိရောဒါပေမဲ့8ရက်တည်းတော့ကြာကိုကဘာရဲမစားနေတဲ့အခါကျတော့ကိုကကောက်ကတဲလိုက်ပြီးစားမယ်အဲ့နေကကျတော့အလုပ်ကပြန်လာတဲ့ချိန်မှာဘက်ကတအားစားနေချိန်မှာသမီးကိုကြည့်ချင်မှသမီးမရှိနေဆိုစက်တော့အားတိုးတာအမှန်တိုင်းပြောရင်သူ့ကိုတိုးလားဆိုတိုးတယ်ဘာလို့တိုးလဲဆိုရင်ဒါပေမဲ့အမေကတော့မတိုးသေးဘူးเนาะဒါပေမဲ့အဲ့တော့အစိတ်ချင်းလို့ပြောပြသူ့ကိုလည်းတိုးတာသမီးမရှိတော့ချက်မထားဘူးလားပေါ့နော်သူမစားဘူးဆိုတာနဲ့ပဲဘာလို့ချက်မထားရလဲပေါ့နော်သူများတော့ကြာတွေ့ပြီအမေကဒီနေ့ဘာမှမဆိုင်ဘူးလေတဲ့ကိုစားတာကိုကိစ္စသူကိစ္စလည်းမဟုတ်ဘူးဒါပေမဲ့အဲ့လိုမျိုးပေါ့နော်ဘယ်လိုလဲအတကြီးရပေါ့နော်ကိုအဲ့လိုမျိုးဖြစ်အဲ့လိုမျိုးဒေါသရထွက်ကိုတုံကရင်နဲ့ပုံမှန်ထက်ကိုဒုံတိုင်းအုံးဝိုင်းနေလုံးမိရချင်တယ်အမထမျိုးတွေသူ့ကိုလည်းဘာမှမပြောဆိုငါတခုမှမပြောဘူးထမျိုးတွေတဲဟင်းတွေချက်ပြီးစားအဲ့နောက်နေ့ကြတဲ့ကြောင်သူဒီလိုစားလေးပို့လိုက်ကြညီမစားတာကြီးကြတော့မှတ်မိဘူးပေါ့နော်ပြန်ကြည့်ရင်တော့ရှိရဆိုမဲ့လည်းရှက်တဲ့တိတ်ဆိုပြန်မကြည့်စအောင်တတိယတလောက်ပဲပြန်ပြောမယ်အဲ့တော့ကြတော့ပြန်ကြည့်လဲကြည့်သူ့ပြောပါညီမဝေးချနေရတည်ရမစားဘူးဆိုတာသိပေမဲ့လည်းပဲညနေရောပြန်လို့ရှိရင်ထမင်းလေးကိုတော့စစ်ပြီးထမင်းမရှိဘူးဆိုရင်ထမင်းရောတည်ပြီးလို့ရမလားလို့ပြောလိုက်တာအဲ့လိုလေးပဲပြောလိုက်တာဒါပေမဲ့ဘယ်လိုပြောရမလဲပါစက်နဲ့ပြောရမှာပြောနေစားနဲ့ပြောတဲ့အခါကျတော့လေတန်းကဒီဖက်တဲ့သူရဲ့မှုပေါ်မှုတည်ပြီးလေတန်းကဒီလိုပြတ်သွားမှာပေါ့နော်အဲ့ချိန်မှာလေသူ့ဘက်ကနေပြီးတော့သူဖြစ်နေတဲ့ခံစားချက်ပေါ့တော့ပြောလာပေါ့နော်အတိအကျတော့မှတ်မိတော့ဟောတာဘာပြောချင်တာလဲဆိုတော့အမရဲ့ပေါ့နော်ဒီလိုမျိုးအဲ့လိုစိတ်တိုးလို့ရှိလို့ပြတို့တိုင်းပြုမှုတွေကပေါ့နော်ညီမလေးကိုလုံနေရလားဘသူ့ကိုလုံနေမှလည်းမသိဘဲနဲ့ပေါ့နော်အဲ့လိုမျိုးဖြစ်နေတဲ့ခါကျအဆင်မပြေဘူးပေါ့နော်သူကလည်းဒီပြီးတော့ဒီတိုင်းမဆက်ထားတဲ့ကိစ္စပဲအဲ့လိုမျိုးပြောရပါတော့အရင်ရှက်သွားအရင်အထိကကိုကဟုံတိုင်းလုံနေရတော့ပစ္စည်းလွတ်ကြနေရတော့ဒေါသထွက်လို့မျက်နှာကြီးရှစ်ခေါက်ချိုးဖြစ်နေရတော့အဲ့လိုသူတစ်ဖက်သားတတိထားမိနေရလို့မထင်ဘူးတဲ့လားအဲ့လိုလူတစ်ဖက်သားကိုအဲ့လိုမျိုးဖြစ်နေလို့အနေကြုံနေမယ်အနေခက်နေမယ်လို့မတွေးမိဘူးကိုယ့်ကိုဖြစ်ပြီးကိုယ့်ကိုနေပြီးအဲ့လိုမျိုးဖြစ်နေအောင်တဲ့လားအဲ့နဲ့ပဲအဲ့ဒါပြောကြအရင်ရှက်တယ်ဆိုတော့အဲ့လိုမျိုးဘာလို့ရှက်တာလဲဆိုတော့အကြီးတယောက်ဖြစ်ပြီးတော့အငယ်တယောက်ရဲ့အပြောခံအဲ့ဒါပြောမယ်နော်အကြီးဖြစ်လို့အငယ်တယောက်ရဲ့ပြောခံရလို့ရှက်တယ်ဆိုတာဘယ်လိုပြောမလဲကွာတိုင်းကလေးဆန်တဲ့ပုံစံမျိုးကြီးလည်းဖြစ်ပြီးတော့ကိုယ့်ဘက်ကလည်းပဲအဲ့လိုမျိုးဝုန်းတိုင်းနဲ့သူများနေခဲ့အောင်လည်းလုပ်သေးတယ်အဲ့လိုမျိုးကြီးသူများကိုလည်းတော့ပြီးတော့ထမင်းချက်ပို့လေပြောလိုက်မိရဲ့ခါကျရှက်တာကွာတဲ့အဲ့နဲ့သူ့ကိုပြင်မလိုက်ကြအကြီးအငယ်ကနေအကြီးကိုပြန်ပြောခံရှက်လိုက်တာလို့ဒါပေမဲ့အဲ့စာရောကြည့်တော့သူကကြာဘလို့ထင်သွားလဲဆိုတော့အငယ်ဖြစ်ပြီးပြန်ပြောရလားလို့တော့ထင်သွားပုံရအဲ့နဲ့ပဲအငယ်ဖြစ်ပြီးပြန်ပြောအကောင့်တော့ချင်းသားပြောအငယ်ဖြစ်အကြည့်ဖြစ်ပေါ့နော်အဲ့လိုမျိုးပြောတင်တာပြောမှာမဟုတ်ဘူးသူပြောမှန်ရမယ်ဒါပေမဲ့သူအချင်းလဲတဲ့ကိစ္စကအငယ်ကနေအကြည့်ကိုပြောလို့အငယ်ကရိုင်းနေတယ်တော့ပြောချင်တာမဟုတ်ဘဲနဲ့ကိုကလည်းဖောင်းသေးတယ်ဘာပဲဖြစ်စိတ်တိုးပြီးတော့ဟုံးနိုင်ကျလုံးမိရကိုဘက်ကလည်းဖောင်းတယ်သူ့ကိုရည်ရတော့မဟုတ်ဘူးသူ့ကိုနည်းနည်းလေးစိတ်ခုရဆိုပေမဲ့တကယ်သူ့ကိုရည်ရတော့မဟုတ်ဘူးကိုဘက်ကကိုအဲ့လိုမျိုးဟုံးနိုင်ကျသူ့ကိုဟုံးနိုင်ကျဖြစ်နေတာအခုတယောက်တည်းနေတော့လည်းဖြစ်တယ်မိသားစုနဲ့နေတော့လည်းဖြစ်တယ်ဘယ်သူနဲ့နေလည်းဖြစ်တယ်အဲ့ဒါဖြစ်တာဖြစ်နေဟောအဲ့လိုမျိုးဖြစ်တဲ့ချက်ရှက်တာဒါပေမဲ့အဲ့လိုမျိုးသူ့ကိုရှက်တယ်ပြောရှက်တော့လည်းပြန်ပြောအောင်ကြားလိုက်တဲ့ချက်မှာကွာဒါမဲ့လေအဲ့စာနဲ့ပြောမိရမှားသွားကွာအပြင်မှာပြောရင်ကြာကိုမျက်နှာအမူအရာလေးနဲ့ဆိုရင်လည်းပေါ့သွားတယ်အဲ့လိုစာနဲ့ပြောတဲ့အခါကျအဲ့လိုမျိုးနည်းနည်းဟွာဖြစ်သွားပါတော့အဲ့နဲ့ပဲအဲ့လိုမျိုး
စကားကဘယ်လိုပြောမလဲပြီးဆုံးထိမရောက်လိုက်ဘူးပေါ့နော်အဲ့လိုမျိုးငယ်ကအကြီးကိုပြောငယ်ကနေပြီးတော့ပြောခင်ရှက်လိုက်တာလို့ပြောတာရေဟိုဘက်ကလည်းပဲအငယ်ဖြစ်အကြီးဖြစ်ပေါ့နော်မားတာမကြိုက်တာရှိတော့ပြောရမှာပဲဆိုပြီးပြောတာအဲ့နေရာမှာ conversation ရပြီးသွားတယ်ကျွန်တော်ဘာဖြစ်လို့ဆိုအဲ့လိုရန်ပြည့်ရတဲ့တတိကြောင်လည်းရှိမနေရန်ပြည့်ရတဲ့တတိကဘာလို့မရှိလဲဆိုကိုမှန်ပါတယ်ဆိုတတိကရှိမနေကိုကမှန်ပါတယ်ဆိုယုံကြည်ချက်ကရှိမနေတဲ့ခါကျတော့အဲ့လိုရန်ပြည့်ရတဲ့တတိလည်းမရှိဘူးအဲ့နဲ့ပဲအတိုင်းပြီးတော့အဲ့လိုမျိုးမခေါ်ပြဘူးပေါ့နော်ဒါပေမဲ့နောက်တရက်ရုံးမှပြန်ပြီးအဲ့လိုမျိုးရုံးရဲ့ shop ကိုရှိရခါကျကိုပဲရင်စားပြန်ခေါ်လိုက်ရကွာအဲ့လိုမျိုးခေါ်လိုက်တယ်အဲ့ဒါလည်းကိုအမြဲကုန်ယူတယ်ဘာဖြစ်လို့ဆိုကိုဘက်ကရင်စားမခေါ်ပဲနေခဲ့မိတအားရှိဖို့ကောင်းတယ်လို့တွေးမိရကွာကိုအရင်ပြန်ပြီးခေါ်လိုက်တယ်ဒါပေမဲ့အဲ့နောက်ပိုင်းမှာသူတတိထားမမိတော့မသိဘူးပေါ့နော်အဲ့ထဲကစားပြီးအဲ့အကျလုံးကပျောက်သွားဘိုက်စားပြီးဆိုလို့ရှိရင်တအားစားပြီးတော့ကိုဒေါသထွက်တာတို့ကိုဝမ်းနေတယ်ဆိုရယ် emotion အရင်ဖြစ်တဲ့အခြေအနေကြီးဘယ်တော့မှမသွားတော့ဘူးဘိုက်စားပြီးဆိုလို့ရှိရင်ရုံအပြန်ဖြစ်ရုံနာမှာဖြစ်တခုခုကိုဝယ်စားလိုက်တယ်အဲ့လိုစားပြီးတင်းငိမ့်ပြီးဆိုတော့မှအိမ်ပြန်တယ်အဲ့လိုမျိုးအကျင့်ကိုမွေးမြူလိုက်တယ်အဲ့ဒါအခုချိန်ထိပဲအလုံးကအဲ့အကျင့်ဖြစ်သွား4-5-6နှစ်လောက်ရှိသွားတယ်အဲ့အကျင့်ကောင်းတစ်ခုဖြစ်သွားတယ်နောက်နံပါတ်2ကကြတော့ကိုဘက်ကအဲ့လိုမျိုးမကြက်ကိုဘက်ကပြောချင်တာပဲဘာဖြစ်ဆိုစာနဲ့တိတ်မပြောဘဲနဲ့အပြင်မှာပါဇက်နဲ့ပြောဖို့လုပ်မယ်ဆိုပြီးတော့တွေးဖြစ်သွားတယ်ပေါ့နော်ဘာဖြစ်လို့စာနဲ့လုပ်တယ်ဆိုတာကြတော့ဖတ်တဲ့သူရဲ့စိတ်ပုံမှုတွေပြီးတော့ဖတ်တဲ့ဘက်တော့ပုံမှန်ရေးပြပုံမှန်အင်းတော့လို့ပြောရင်တော့မှပဲဟိုကအင်းဆိုလိုမျိုးပေါ့လေးတန်းပုံမှုတွေပြီးတော့စိတ်ခုတိုင်းစိတ်ကွက်တိုင်းအထင်လွဲမှမှုတွေဖြစ်နေတဲ့အတွက်ကြောင့်မို့လို့နောက်ဆိုရင်တတ်နိုင်တယ်လို့ဒီစာနဲ့ပြောရချက်ဆိုင်ပါဇက်နဲ့တဲ့ပြောမယ်ဆိုပြီးတွေးဖြစ်သွားတယ်။နောက်နံပါတ်3ချက်ကကျတော့ကိုယ့်ဘက်ကမှားလို့ရှိရင်ကိုယ့်ဘက်ကအရင်ပြန်ပြီးတော့ခေါ်ရတဲ့တတိကိုမွေးမြူတက်သွားတယ်။အဲ့3ချက်ကအဲ့ဒီဖြစ်ရလေးပုံမှုတည်ပြီးတော့အဲ့3ခုကိုပြင်လိုက်နိုင်တယ်ပေါ့နော်။ပြီးတော့အခုချိန်ထိလွတ်ချင်ပြီးတော့မလွတ်ဖြစ်ခဲ့တဲ့အရာတစ်ခုကကြတော့ခုနကပြဿနာဖြစ်ခဲ့တဲ့အချိန်တော့ပြောချင်ကွာအဲ့လိုမျိုးကိစ္စလေးတစ်ခုဖြစ်ခဲ့တဲ့ညီမလေးကိုပြန်ခေါ်ခဲ့ပြင်မယ်လေတခါမှအဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့တောင်းပန်နေဆိုတဲ့ဟာတခါမှသူ့ကိုတေးကြဖုတ်မပြောဘူးပေါ့နော်တခါလေတတိရတဲ့အချိန်မှာတရက်လောက်ချိန်ပြီးတော့တောင်းပန်ခြင်းနေဆိုတဲ့စိတ်ပေါ်ခဲ့ပြင်မယ်လေပဲဒါမဲ့လေအရင်ကြားတဲ့ဟာကြီးတခုပြန်ပြီးတော့ပြောမိရဲ့ခါကြလို့ရှင်ကြတော့မလိုလားတဲ့ပြဿနာတွေဖြစ်မှာဆိုတဲ့အတွက်ကြောင့်မလို့မတောင်းပန်ဖြစ်ဖို့ပေါ့နော်ဒါမဲ့စိတ်ထဲမှာအဲ့ဒီဖြစ်ရတဲ့ခုအမြဲတမ်းမမိပြီးတော့အဲ့ဖြစ်ရတဲ့ခုကိုမှားရလို့တယ်တကယ်ကိုစိတ်ထဲကနေလည်းယုံကြည်ပြီးတော့ရှက်ပြီးတော့ပြင်ချင်တယ်ပေါ့နော်ဒါမဲ့ဟိုကောင်းတဲ့ချက်ကတော့အဲ့တရားစားပြီးတော့လိုမျိုးဘိုက်ဆိုင် online ကျလို့တဲ့စီကလုံးဝပျောက်တလောက်ဖြစ်သွားတယ်ဘာလို့လဲဆိုတော့ဘိုက်စားပြီးဆိုရင်ရုံးမှာဖြစ်ရုံးပြန်ဖြစ်တကူဝယ်စားပလိုက်တာအဲ့တော့ကြတော့နောက်ဆုံးအနှစ်ချုပ်နေနဲ့ပြောချင်တာကြတော့လူတိုင်းမှာမွေးဖွားလာတဲ့ဟိုကအချင်းကောင်းနေကြီးပဲမှန်ကန်တဲ့အချင်းနေကြီးပဲမှန်ကန်တဲ့စိတ်ထားတွေကြီးပဲနဲ့မွေးဖွားလာမဟုတ်ဘူးလူဘဝမှာနေရင်ချရင်ရှင်တန်ရင်လူတွေနဲ့ပေါင်းသင်းရင်အမျိုးမျိုးသောအကြောင်းအရာတွေကိုကြုံရင်ဆုံရင်နဲ့မှာကိုမရှိနေတဲ့အကျင့်တွေကဘယ်ကျင့်တွေကိုပြင်သင့်တယ်ဘယ်ကျင့်လေးတွေကိုထပ်ပြီးတော့မွေးညူတင်နေဆိုတာမျိုးကိုပြုပြင်ပြောင်းလဲရင်းနဲ့ဆက်ပြီးတော့တွားရမှာပေါ့နော်အဲ့ဒါမှပဲအမားအရင်အမား100နေပြီးတော့ဒီနေ့နဲ့အမား90လောက်ပဲကျန်တော့တာအဲ့ကနေပြီးတော့မှအမား80လောက်ပဲကျန်တော့တာအရင်ကအကျင့်ကောင်း9ခုကနေ10ခု10ခုကနေ15ခုအခု20အဲ့လိုမျိုးနဲ့တွေ့တိုးတက်ပြောင်းလဲလာမှာပေါ့နော်အဲ့တော့ကြတော့အကုန်လုံးလည်းပဲကိုတွေ့ကြုံခဲ့ရတဲ့ပြဿနာတွေကနေပြီးတော့ကိုအမြဲတွေးပါကိုလေ့လာပါကိုသင်ယူပါသွေးပူနေတော့မှဘာမှမဆုံးဖြတ်ပါနဲ့သွေးအေးနဲ့ကိုပြန်ပြီး refresh မြတ်လုပ်ပြီးတော့ကိုကောင်းတဲ့အကျင့်လေးတွေမြင်မြူကြပါလို့အကျင့်ပေးချင်ပါတယ်အားလုံးမတတာ